ဘကိုးတိုင်းကျောင်းလေးပင်ခရိုင်ကြောက်ကြီးမှုတွေထဲမှာတက်မတော်နဲ့ KNL တပ်ဖွဲ့တို့တိုက်ပွဲတွေဖြစ်နေလို့ရွာ600လောက်ကဒေသခံ1000နီးပါးလောက်နေရွှန့်ခွာထွက်ပြေးတင်းရှောင်နေကြရပါတယ်။ကြောက်ကြီးမှုနဲ့အတွင်းရှိ KNU ထိန်းချုပ်ရာနယ်မြေတဲကရွာပေါင်း600ကအရက်သားတွေထွက်ပြေးတင်းရှောင်နေရတာလို့လူကြုံရင်းရအမိမဖော်လို့တဲ့ဒေသခံတဦးက RFA ကိုပြောပါတယ်။လူကြီးတွေအဲ့ဒီစစ်ဆောင်လေးဒီရောက်ခွေရာက28ဆောင်မှုဝဆင်းဘယ်လိုတိုင်းရမလဲသူကတော့ဘာလို့အဆင်မပြေသေးဘူးလေ။အပူပူပေါ့စစ်ဆောင်ကဒီအလုံးဆိုရတော့ခင်မျိုးတိုင်းခင်မျိုးတမတုံးဒီပဲဆိုရတော့150အနည်းဟောင်းကျမ်းမပြီးပါဘူးအဲ့ဒါလည်းတိတာက5ရွာ6ရွာလောက်ပြီးနေရစစ်ကြောက်ကြီးမှုနယ်တဲကထူခါခိုးပူစော်မီလူခဲကော်ခူခဲတဲစတဲ့ကျွရတွေကပြည်သူတွေထွက်ပြေးနေရတာဖြစ်ပါတယ်သူတို့ဟာကြောက်ကြီးမြို့နယ်အရှိဘက်မိုင်30လောက်ဝေးတဲ့နေရာမှာခိုးအောင်နေရလို့အစားအသောက်စီးပွားနဲ့မရှိမဖြစ်အသုံးဆောင်တွေလိုအပ်နေပါတယ်။ဒါကြောင့်ကရင်ရက်ဖွဲ့အဖွဲ့တွေကကူညီဖို့သူတို့ရှိတဲ့နေရာစီသွားကျင်ပေမဲ့လမ်းခရီးမလုံခြုံတဲ့အတွက်အခက်တွေ့နေရတယ်လို့ကရင်လူမှုရေးအဖွဲ့ကစောစီပတေကပြောပါတယ်။သူကဘာသာလုံးနဲ့တက်တရားဝင်နေတဲ့ဆောင်ပေါ်နဲ့ကျွန်တော်တို့ကသွားမဖို့ရဘူးပေါ့။ဒီနှစ်ဖက်ပြေဆောင်ပေါ်လေနှစ်ဖက်ပြေဆောင်မှာပဲကျွန်တော်တို့သွားရမှာလေ။အလန်လုံးကနှစ်ဖက်ပြေဆောင်ပြီးသွားရင်ဥမာဆိုရလဲတိတောက်ဒီချင်းဒီကအလန်ထိန်ပေါ့။မဟုတ်ကျွန်တော်မသွားရဘူးအလန်စားတော့ဆေးဝါအနှွေးတယ်နဲ့ဆောင်တာလပတ်တွေကအဓိကလိုအပ်တယ်လို့ပြည်ရင်လူငယ်ကွန်ရက် KYN အဖွဲ့မှစောကျော်လင်းဦးကပြောပါတယ်ဆိုတော့အခုကျတော့ဒီနောက်ဆုံး update ရပါတော့ဒါဒါဟိုဆေးဆောင်ဦးကြီးကဒါ1000နီးပါးလောက်ထိရှိလာပြီပေါ့နော်ဆိုတော့သူတို့တွေတွေ့ကြတော့ကျွန်တော်တို့ပြရတာတော့လိုအပ်တာတော့ဒီအခြေခံစားတော့အဲဟောပေါ်တော့အစားစားတွေဒီဆေးဝါးတို့ဒီတော့အခုရည်သူတွေပေါ့နော်အဲအတွက်ဒီအန်နွေးထဲတို့အဆောင်တို့အဲ့လိုမျိုးတွေပေါ့နော်ပြီးတော့ဒီဒီဟိုအမိုးကာလို့ပေါ့နော်အဲ့မှာတာလပါလို့မိုးကာတို့အဲ့လိုပုံစံမျိုးလေးတွေအဲလက်တော်တော့လူအနေပါတယ်ဟုတ်ကဲ့ကျွန်တော်တို့ပြရတဲ့အရာပေါ့နော်ဟုတ်ကဲ့ပြီးခဲ့တဲ့ဇန်နဝါရီလ20ရက်နေ့ကဘကိုးတိုင်းအစိုးရအဖွဲ့ဝင်ကရင်တိုင်းအသားကြီးရာဝန်ကြီးနော်ပွဲဆေးကစစ်ပေးဒုက္ခသည်တွေအတွက်အစားအသောက်ဆေးဝါးပစ္စည်းတွေဆောင်တဲ့အနှွေးတွေတွေကိုကျောက်ကြီးမြို့နယ်မှာရှိတဲ့ GNU ဆက်ဆံရေးရုံးမှာကရင်လူမှုရေးအဖွဲ့ကိုပေးအပ်ခဲ့ပါတယ်။ဝင်ကြီးနော်ပွဲဆေးကို RFA ကဆက်သွယ်တဲ့အခါအစိုးရအစည်းအဝေးတက်နေတဲ့အတွက်ပြန်လည်ဖြေကြားခြင်းမရှိခဲ့ပါဘူး။အလူရှင်တွေစီကရထားတဲ့ထောက်ပံ့တဲ့ပစ္စည်းတွေကိုလက်ရှိမှာစစ်ပေးဒုက္ခသည်တွေစီရောက်ဖို့အခက်အခဲရှိနေပါတယ်။နှစ်ဖက်တပ်တွေဖျက်ရှားပေးဖို့နဲ့နှစ်ဖက်ခေါင်းဆောင်တွေတွေ့ဆုံဆွေးနွေးကြဖို့လိုတယ်လို့ GNU ကျောက်ကြီးမြို့နယ်အတွင်းရေးမှူးစောစာဝါက RFA ကိုပြောပါတယ်။ဟုတ်ကဲ့ပြည့်စည်ရတော့ထမ်းသွားလို့မရဘူးလေများရင်တော့တခုရှိတာကတော့ကျွန်တော်နားလဲတာကတော့ခမကုနာပြောသလိုနှစ်ဖက်တက်ရှိရင်နှစ်ဖက်တက်တွေအမှမနေနဲ့ပေါ့အဲ့မနေနိုင်မနေဖို့အတွက်တော့ဆွေးနွေးကြပေါ့ကျွန်တော်ကတော့အဲ့လိုပဲနားလဲတယ်နှစ်ပေါင်းများတော့ဖြစ်လာတဲ့ပြိပခါကိုနိုင်ငံရေးနည်းရနိုင်ငံရေးနည်းနဲ့ဖြေရှင်းမယ်နိုင်ငံပြဿနာကိုနိုင်ငံရေးနဲ့ဖြေရှင်းမယ်ဆိုပြီးတော့ NC စာချုပ်ထိုးခဲ့ကြတာပဲဟိုနှစ်ဖက်ခေါင်းဆောင်တွေကထိပ်ပိုင်းခေါင်းဆောင်အမည်ဆုံးခေါင်းဆောင်တွေကလက်မှတ်ထိုးခဲ့ကြတာပဲအဲ့တော့အဲ့နီးနဲ့ပဲဖြစ်ရှင်းရမှာပေါ့ကျန်တဲ့နီးတော့ကျွန်တော်မသိလောက်ဘူးတော့ကျွန်တော်ပုတ်ွေးပြင်ပါအဲ့ဒီဒေသမှာတက်မတော်ဘက်ကလမ်းဖောက်ဖို့ KNU နဲ့သဘောတူချက်မရပဲတင်းမာနေတာတစ်နှစ်ကျော်နှစ်နှစ်နီးပါးရှိနေပါပြီဒီအပိုင်းအတွင်း KNU ထိ ंछ ုပ်ရာနေမြေတွေဖြစ်ကြတဲ့တက်မဟာ9တက်မဟာ3နေမြေတွေမှာတိုက်ပွဲတွေဖြစ်နေတာကြောင့်ဒေသခံ4000ခန့်ထွက်ပြေးတင်းရှောင်နေကြရပါတယ်ကရင်ပြည်နယ်ကတိုက်ပွဲတွေရပ်တန့်ပေးဖို့အတွက်ပြည်တွင်းအရက်ဖွဲ့လူမှုအဖွဲ့အစည်း182ဖွဲ့တို့ကနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်တို့ထံဇန်နဝါရီလ20ရက်နေ့ကအိတ်ဖွင့်ပေးစာပေးပို့ထားပါတယ်ခင်ဗျာ